ပရိသတ်တို့အားလုံးပဲမင်္ဂလာပါရှင်ဆယ်လီဝေါ့ချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါရရှင်ယခုအခါမှာတော့တေးတန့်ရှင်အဆိုတော်အာဇာနီမြန်မာပြည်ပြန်လာတော့မယ်ဆိုတဲ့သတင်းကိုတင်ဆက်ပေးတော့မှာဖြစ်ပါရရှင်2022ခုနှစ်စစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းအမေရိကန်ဝတ်ချက်ပြီးစူးစီလိုက်နေရတဲ့ဆိုတဲ့နာမည်ကြီးနေတဲ့နိုင်ငံကျော်တေးတန့်ရှင်အဆိုတော်အာဇာနီကတော့ သူချစ်မြတ်လို့တဲ့အနုပညာအလုပ်တွေကိုလွတ်လွတ်လပ်လပ်ပြန်လုပ်နိုင်ဖို့မြန်မာပြည်ကိုပြန်လာတော့မယ်လို့ပြောလာပါတယ်။တူအောင်စစ်အာဏာသိမ်းပြီးတဲ့နောက်စစ်တပ်ကိုဆန့်ကျင်ဆန္ဒပြခဲ့ပြီးတော်လှန်ရေးဘက်ကိုယက်တီခဲ့ပါသေးတယ်။အဲ့ဒီနောက်ပိုင်းအမေရိကန်ဝတ်ချက်သွားပြီးတော့မိသားစုစာဝန်တွေအတွေ့ဆက်ယုပ်တစ်ခုမှာစူးစီလိုက်နေရတယ်လို့ဆိုပါတယ်။သူရဲ့ချစ်မြတ်လို့တဲ့အနု
တက်တွေကပြောဆိုနေကြပြီးတကယ်လို့သူကပြန်လာပြီးအမှုပညာအလုပ်တွေပြန်လုပ်ခဲ့ရင်တော့နိုင်ငံရေးအခြေအနေမတည်ငြိမ်နိုင်တွေသူ့ကိုအားပေးမှာမဟုတ်ဘူးလို့ပြည်တက်တူကတော့ဆိုထားပါတယ်။အာဇာနည်ရဲ့တချင်တွေဟာလူကြိုက်များပြီးတော့ယခုအချိန်ထိပြည်တက်တွေကကြိုက်နှစ်တက်နေကြပါတယ်။ဘလို့ပဲဖြစ်ဖြစ်သူ့ရဲ့နိုင်ငံချစ်စိတ်နဲ့အမှုပညာအရေးချင်းကိုတော့အတိမပြေရမှာဖြစ်ကြောင်းအသိပြပေးလိုက်ရပါတယ်ရှင်။